ပြည်သူများအားလုံးပဲမင်္ဂလာပါရှင်ကျွန်တော်ရဲ့ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ရဲ့ချန်နယ်ကနေညနေခင်းရသတင်းတွေကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်တင်ပြသွားမယ့်သတင်းအကြောင်းအရာကကြားပြအထူးသတင်းအနေနဲ့ကလလတာမှာစစ်ကောင်စီဟာရင်ကိုဒီကနေ့ပြစ်ချနိုင်ခဲ့တယ်ဆိုတဲ့သတင်းအကြောင်းအရာနဲ့အတူအခြားညနေခင်းရသတင်းတွေကိုလည်းတင်ပြပေးသွားမှာပဲဖြစ်ပါတယ်အခုပထမဆ
ကလလာတာနဲ့ပူပေါင်းတပ်ဖွဲ့တွေကလက်နေငယ်လက်နေကြီးတွေနဲ့ပြန်လည်ဝိုင်းဝန်းပစ်ခတ်ခဲ့ကြကြောင်းရဟယင်ကိုထိမှန်ပြီးအခုတန်လင်းမြစ်ပေးတနေရာမှာထိုးကျသွားခဲ့ပြီးဖြစ်ကြောင်းကိုကလလာတာခေါင်းဆောင်ပိုင်းသတင်းရင်းမြစ်ကအတည်ပြုပြောကြားပါတယ်ထိုးကျသွားတဲ့ရဟယင်နေရာကိုစစ်ကောင်စီကနေနောက်ထပ်စစ်ရဟယင်၄၅စင်းနဲ့လာဝဲဝင်းရည်နေပြီးအကာအကွယ်ပေးထားတဲ့အတွက်ကလလာတ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ဒီလနဲ့ဆက်ရနေညနေ9:00မှာထောင်ကနေခေါ်ထုတ်သွားတဲ့တီတော့အတီးပြူထားနိုင်ပါတယ်။လက်ရှိရောစစ်ခွေးရဲ့တတိမာတလိုက်ကြောင်းတင်ထားတာတွေ့ပြီးအတီးပြူကိုကြိုစားနေစေပါလို့အာနာရှင်စနစ်စံချင်ပြည်သူအင်အားများချစ်ဆက်ညီနာရေးကော်မတီမန္တလေးကတာဝန်ရှိသူတို့ကပြောပါတယ်။ဆရာတော်ဦးတော်ပီတာအလင်္ကာကျဲဟာထောင်ကနေထွက်လာပြီးရဲ့နောက်လက်ရှိအချိန်ထိပြမရှိနေတဲ့ဆိုတာမသိရပါဘဲ အဆက်အသွယ်ပြပြောင်းစုံနေတယ်လို့တန်ခါတမကမန္တလေးနဲ့ຫນွေဥတော်လင်ရေးကွန်ရက်တွေကထုတ်ပြန်ပါတယ်။အသက်အန္တရာယ်ဆိုရှယ်မှာကိုအထူးစိုးရိမ်ရတယ်ဒီလိုမျိုးထောင်ပြင်ပကိုခေါ်ထုတ်တာနိုင်ငံတကာစံနှုန်းတွေကနေသွေးဖိနေတယ်လို့ပြည်တွင်းဥပဒေနဲ့လည်းမညီပါဘူး။ဒီလိုရဟာဆိုရလာတဲ့လူခွင့်ရေးချိုးဖောက်မှုကျွလွန်တာဖြစ်တဲ့အတွက်ပါဝင်ပတ်သက်သူအလုံးဟာနိုင်ငံတကာရာဇဝတ်ကောင
ကျောင်းသားများအောင်ပြန်လည်လှုပ်ဆောင်မယ်လို့လည်းသူကဆိုပါတယ်။ဆရာနာရှင်စံကြီးဆရာတော်အဖြစ်လူသိများတဲ့ဆရာတော်ဦးတော်ပိတအလင်းကကျဲဟာအာနာစတဲ့နဲ့2020ခုနှစ်ဖေဖော်ဝါရီလတရက်ကလေးကစစ်ကောင်စီတပ်ရဲ့ဖမ်းဆီးတာကိုခံခဲ့ရတယ်လို့သိရပါတယ်။အဲနောက်စစ်ကောင်စီကဆရာတော်ဦးတော်ပိတကိုပုံမှန် 900ကာကြီအမှုတစ်ခုနဲ့ထောင်နဲ့နည်းပြီးခဲ့တဲ့ဒီကျုပ်အစိုးရလက်ထက်မှာစစ်တပ်ကတရားလိုအဖြစ်တရားစွဲဆိုခဲ့ပြီးပလတ်ထားတဲ့ဆက်သွယ်ရေးဥပဒေပုံမှာ66ကာကြီအမှုကိုပြန်သုံးကာထောင်နဲ့နည်းစုစုပါအမှုနှစ်ခုအတွဲထောင်နဲ့လေးနှစ်ချမှတ်ခဲ့ပါတယ်။ဂျာကာလာအတွင်မှာရှော့ရက်တူလဲခန်းစားခွင့်ရှိခဲ့တာကြောင့်ဆရာတော်ဦးတော်ပိတဟာဇွန်လ20ရက်မှာပြည်ထောင်စုပြည်လူမြောက်လာမှာဖြ
ကျမကြီးကောင်းမွန်နေတယ်လို့အပြင်ကိုလည်းလွတ်မြောက်လာတဲ့အခြေအနေမရှိဘူးလို့ဆိုပါတယ်။မဟာနာအနေနဲ့ဆရာတော်နဲ့ပတ်သက်ပြီးဘာမှပြောဆိုတာမရှိဘူး။စကားဆက်ကိုကြောက်လို့အမှန်တရားကိုမျက်ကွယ်ပြုပြီးနေကြတယ်။ဂျမကနေကင်းကွာနေကြတဲ့အဖွဲ့အစည်းလိုပဲမြင်တယ်လို့အဲ့ဒီအဖွဲ့ကတာဝန်ရှိသူတူကဆိုပါတယ်။ဆရာတော်ဥတော်ပီတာဟာဖန်စီချင်းချခံရခြင်းကနေထောင်ကနေလွတ်မြောက်လာတယ်လို့သိရ
ပြန်မှုအတွက်အသက်အန္တရာယ်ထိခိုက်စေတာညင်ပန်းနစ်ဆက်တာစားတဲ့လောက်ရက်တွေကျူးလွန်ခရင်စစ်ကောင်စီအနေနဲ့အပြစ်ဝတာဝန်ခံရမှာဖြစ်တယ်လို့တန်ခတ်တော်လှန်ရေးအင်အားစုတွေနဲ့ຫນွေဥတော်လှန်ရေးဘာသာပေါင်းစုကွန်ရက်တို့ကထုတ်ပြန်ထားပါတယ်အာဏာသိမ်းပြီးနောက်စစ်ကောင်စီကသူတို့ကိုမထောက်ခံတဲ့တန်ခါတော်တွေကိုဖမ်းဆီးလူဝူလဲကဖမ်းဆီးတရားစွဲဆိုထောင်ချတာတွေရှိပေမယ့်အရေးအတွက်
go tasi nai mo. NUG, NUCC sare su pori go tima bubi. Tia sa kuni pisi lubarelo. Anashin sinit sanji, pidu in amya chese ni nai komati manelega. Tawin shi tutu ga piovari. A good to be out of the day in Jayaga, Kogreshi, Kamaya, Kuze Kunta Yingu, Lene, Gine, Pikamu, Sitan Udeso, Zaitune, to where she sit at Kiska, Kimunugu, Takaimuma, Sitato Udesone, Suratri in Jayago, Timpia Pidabame, Kimbine, Kogre Muneshi, Jempesakan Sita, Kamaya, Kuze Kunta Yin Drino, Lene, Gine, Pikataka Kayama, Tajaji do Bowing, Udesobi, the Utaya Shikeja, Jabu Sitan Tama Diabari.
Sula don't say digni, be the ludu ni tanya, yakwe, ji or adeno, nisinemia, then a gene, pick up the kind of jump at Sigansi, Kamaya goes a contay in drindo, Chalsemama, then a gene, pick up the kakayama, that's a ji do, sita do this zombie, don't utemine, tiga de ayashi get down the yavari. A suba takamugu, pubera usangi, jabu sijang, jabu tayin yung, gago ye takwe, southern ege pda. Jabu takwele, Jabu takwenga ruma, takai kitchen pijam tiavari. Tabi, mubine, jai to munene, bilimune jaji. Tanaki good, rune bunja takai keja, jai to dole in azu, gea eftama tiavari. Tini sula don't say, mutas and anai, don't say, amini kanga, a suba a jempe sitataki a. Si yipima apita maka, drone, pondi lilo, jeta takai kitchen pipi. A jempe sita, tika di sumutini, so zen is a pijam. ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဝင်များအထူးကိမကြီးပြန်လည်ဆွခွာနိုင်ခဲ့ကြောင်းသိရပါတယ်။အစိုးရတပ်ခိုင်မှုကိုစိုက်ထိုးတော်လိုင်းအင်အားစုKRF, KNLA, PDA, DBA, KD, ရန်ကုန်အီကေဖုန်နဲ့စိုက်ထိုးပကပအဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခြင်းဖြစ်ကြောင်းသိရပါတယ်။ဒီကနေ့နနေ့ 9 နာရီကျော်ခန့်ကပြည်သူ့ဒုက္ခဟောင်းရှိအကျံဖက်စစ်သားများကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ပြီးတိုက်ခိုက်သေးဆုံးမှုမသိရသေးကြောင်းဒါအပြင်နနေ့ 8 နာရီခန့်ကရန်ယူKNA တပ်ဖွဲ့မှတာဝန်ရှိသူတူကရန်ကုန်ခေတ္တတည်ထဏထံသို့ပြောကြပါရယ်အလာတို့တနင်္သာရီတိုင်းတဝဲမြို့နယ်မောင်မဲရှောင်ကြီးပါအနီးကင်းမွန်ဝင်းနေတဲ့အကျံဖက်စစ်သားများနဲ့စစ်ကူစစ်ကြောင်းကိုတိုက်ခိုက်ခဲ့ရမှာတုံဦးသေးဆုံးခဲ့ကြောင်းဒဂျာအက်ဖ်တမတရားပါရယ်စွန်လ20ရက်နေ့နေ့တိုင်းခွဲကန်ကလည်းတဝဲမြို့နယ်မောင်မဲရှောင်ကြီးကဟာလီကွေအနီးမှာကင်းမွန်ဝင်းနေတဲ့
ဒီကနေ့ကတော့ဒီမှာပဲဖြစ်ပါတယ်ရှင်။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 ဒီကနေ့ကတော့ဒီမှာပဲဖြစ်ပါတယ
Famishi, Billen Sukhan and Gajan Diabari. A good now some Jim Jadamitin Jayaga. Pakwe Kayade, the Halo Joe Yipime, Sequita, the Kayade, Suratin Jayago Jim Jabidabame. Yawri, Yangon, Galan Maboshi, the Tone, Billin Jama di Sautare. Joe ate it up, and let me be at a long joy lion loose on it, secret amya. Leading the Kai Kayabi, said Dunga Tisunga, Nasanga Gautaya Yashike Jango. KNU Tamaha Dima, Taman Shidu Ugap Yobari. The Taman Quep CBNA. Jacko Bema, long joy lare, secret dying goosiba, yinango. Kamas and Quati Esa, Manet Donaying, has an amini itchima, Taman Takai Kepi, Tikai Tisum Mushibi. Yes, he needed Tago, Laji de Puegule. Drone, Taman Takai Kepi, Tikai Tisum Muleshika. Porygon, Awiji, Lensoma, Sigulare, Sequit, Taporugo, Mine Pitajin, Taman Dakai Kebi, Tigai Tisomule Chielo, Tamaha Dima, Damuduga Subari. Tada, Mine Quebina, Manet Sobaima, Sequitama, Dakai Kayare, Tita and Nina Winjin Shide, Gon to Kuma, Lenetine Layout Dazinizima, Kianali, and Mani, Le Alke. Dana to Sosajane, Puma Upama Taman Dakai Kebi, Tigai Tisomule Chigare Adwe. Ey, Guma, Damiahab, and Lesoka Kerelule, Ey, Dita Rinshide. Kianali, Tamutuga Suari.